တနင်္လာနေ့တိုင်းပလောမြို့နယ်ပလောင်မြို့တရားကြီးအနီးမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်ခံရတာကြောင့်၄ဦးထပ်မံထိခိုက်ဒေဆုံးခဲ့တယ်လို့မြေခင်အမတ်တပ်တရင်ထံကနေသိရပါဗျ။ပြီးခဲ့တဲ့ဧပြီလ16ရက်နေ့နေ့လယ်တနားရီအချိန်ခန့်မှာအင်အား30ဝန်းကျင်နဲ့ပလောင်မြို့တရားကြီးအနီးရှိစစ်ဆေးရေးဂိမ်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်အချိန်တနာရီနီးပါးကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဘက်မှ၄ဦးထပ်မံမျက်မြင်ထိခိုက်ဒေဆုံးခဲ့တယ်လို့မြေခင်အမတ်တပ်တရင်ပြန်ကြားရေးတာဝန်ခံကတန့်လွင်ထိုင်းမှုပြောပါတယ်။ဒေသခံတွေရဲ့ပြောပြချက်အရတရားကြီးစစ်စေးဂိတ်တိုက်ပွဲမှာစစ်ကောင်စီဘက်က9ဦးဒေဆုံးခဲ့တယ်လို့ပြောဆိုကြပါမယ်။တန့်လွင်ထိုင်းအနေနဲ့တရားတည်ပြုနိုင်တာမရှိသေးပါဘူး။တရားဂိတ်တိုက်ခိုက်ခဲ့ရတဲ့စစ်ကောင်စီတပ်ဟာနေ့လယ်နံနက်အချိန်ခန့်မှာတော့စစ်ကူတွေထပ်မံရောက်ရှိလာတဲ့အတွက်မဟာမိတ်ပူးပေါင်းတပ်တွေကစစ်ကောင်စီတပ်တွေတပ်ဆွဲလေရှိတဲ့ပလောင်မြို့အနောက်ကအုပ်ချုပ်ရေးမှုစုကံရဲ့နေအိမ်ကိုမိရှို့ဖျက်ဆီးခဲ့ပြီးအထိခိုက်မရှိပြန်လည်ဆုတ်ခွာခဲ့လို့ဆိုပါတယ်။အဲ့ဒီနောက်ညနေ၄နာရီအချိန်ခန့်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးရန်တန့်ပစ်ခတ်မှုကြောင့်ပလောင်မြို့ပြည်သူစေုံမှာကြားရောက်ပေါက်ကွဲခဲ့ပြီးအရသာတချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်တပ် lobby telegram channel တွေမှာတော့ပလောင်မြို့ရှိပြည်သူစေုံကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေက drone ပုံပစ်ချတိုက်ခိုက်ခဲ့တာကြောင့်ကလေးကုသဆောင်ပေါ်မှာကြားရောက်ပေါက်ကွဲခဲ့ပြီးကလေးတဦးနဲ့ပြည်သူ6ဦးထိခိုက်ဒဏ်ရာရရှိခဲ့လို့ဖော်ပြထားပါတယ်။ပလောင်မြို့နယ်မြိတ်ခရအမှတ်တပ်တရင်ရဲ့ပြန်ကြားရေးတာဝန်ခံကအဲ့ဒီတိုက်ပွဲမှာပြည်သူကာကွယ်ရေးပူးပေါင်းတပ်တွေဘက်က drone တပ်ဖွဲ့ပါဝင်ခဲ့ခြင်းမရှိခဲ့တယ်လို့စစ်တပ်ရဲ့လက်နက်ကြီးရန်တန့်ပစ်ခတ်မှုကြောင့်စေုံပေါ်ကြားမှာပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုအချိန်မြင့်မရှိဆွဆွဲတာဖြစ်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဧပြီလ14ရက်နေ့ကလည်းပလာမြို့ဝင်ဆိုင်ပုတ်အနီးမှာအင်အား50ဝန်းကျင်နဲ့စစ်ရေးလှုပ်ရှားလာတဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ပေါင်းစုရဲ့ကြားနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ခဲ့ပါသေးတယ်။